awe some or some ยังကေ w ာင e ် S းไงသူက very good cool. ပြောမယ်စားပေါ့နော်ပို့ပြီးတော့အဆင့်မြင့်မြင့်ပြောချင်တဲ့အခါမှာ ursan ဒါပဲပဲအတူ dictionary ထဲမှာရှာကြည့်ချင်တော့ adjective အနေနဲ့ထိုင်း language <laughs> ရတို့ဂျာစီယိုတီယာတို့တွေးရမှာပေါ့နော်ဒါကတော့ဒီလိုမျိုးဒီစကားစုလေးပေါ့နော်အထိတ်တလန်ပြောတဲ့စကားစုလေးအမရိကန်တိုင်းလေးနဲ့ရန်ကောင်းတယ်လို့ပြောချင်တဲ့အခါမှာသုံးပါတယ် ursan ဟိုလိုမျိုး dictionary ထဲမှာရှာမယ်ဆိုလို့ရှိရင်တော့အမျိုးမျိုးအသေးပဲအမျိုးမျိုးထွက်တယ်ပေါ့နော်ထိုင်းလန်တော်တို့ဒါမှမဟုတ်ရှင်ဂျာစီယိုတီတော်တို့အဲ့လိုမျိုးတွေတွေးရမှာပါဒီမှာတော့ အရမ်းကောင်းတယ်လို့ပဲဘာသာပြန်ပြထားပါတယ် orson เนาะ try your luck ကံစမ်းကြည့်ပါဒါကကိုနေ့သိရင်ချင်းနဲ့တနည်းအား로သွားလို့မလို့เนาะတခခုကံစမ်းကြမယ်ပျော်ဝဲရှုံပွဲဒီမှာလိုမျိုးကံစမ်းမဲတွေပါရှိတယ်လေအဲ့လိုမျိုးကံစမ်းကြမယ်ဆိုလို့ရှိရင်တကယ်ချင်းကသူကအများတန်းကံဆိုးနေတတ်တယ်တော်ပြီးကံမစမ်းတော့လို့ဆိုရင်ကံစမ်းကြည့်ပါပြောတဲ့အခါမှာ try your luck ကံစမ်းကြည့်ပါ ပောင်းနိုင်နေရပဲပေါ့เนาะမေပေါင်နိုင်နေရပဲကစမ်းကြိပါ try your luck အတူတူပြောကြည်ရအောင် try your luck try your luck try your luck go ahead ရှိဆက်လုတ်ပါအဟတ်ဆိုအားရှိကိုဂျိုးပြီးတော့ပြောတာပေါ့နော်ကိုနေဆိုတော့ရှိဆက်သွားပါလို့အလိုမျိုးပြန်ရင်လည်းရပါတယ်ဒီမှာတော့ go a heart ရှိဆက်လုတ်ပါလို့ပြန်မိထားပါရယ်သူက go on no keep on လို့ဆက်လက်လှောက်ဆောင်နာရိကိုပြောလို့ရပါတယ် go a heart ရှိဆက်လုတ်ပါအလုပ်တခုခုဒါကောင်းနေတယ်ဒါကိုရှိဆက်လုတ်ပါရှိဆက်ပြီးတော့ဂျိုးစားပါလို့ပြောချင်တဲ့အခါမှာ go a heart ပြောလို့ရပါတယ် go a heart with your work နော် go a heart ရှိဆက်လုတ်ပါ ဒါကတော့ don't leave ထွက်မသွားပါနဲ့ဒါအများစုကတော့ချစ်သူကြီးစားတွေပုံစံမျိုးကြဲမှာ음အများစုတော့ຕົง leave ရှိမဲ့ထင်ပါတယ် don't leave ထွက်မသွားပါနဲ့ don't leave don't leave don't leave be thankful တစ္စာရှိပါ be thankful တိစာရှိပါဒါကအလုတ်သဘောဉာဏ်မှာပဲဖြစ်ဖြစ်တင်ငယ်ချင်းချင်းချင်းဆက်ဆံရေးမှာပဲဖြစ်ဖြစ်တိစာရှိဖို့ပြောခြင်းတဲ့အခါမှာဒူတူမြဲလက်တွဲသားဖို့ပြောခြင်းတဲ့အခါမှာဒီသကလုံး၄ကိုအတို့ချုပ်အနေနဲ့သုံးပါတယ် be faithful တိစာရှိပါ be faithful ပြောကြည့်အောင် be faithful be faithful be faithful, be faithful. Be faithful. Be faithful. Don't give show me be ni ဒါကတော့တင်ရခြင်းကိုအားပေးတဲ့အခါမျိုးမှတရားရောက်ကိုအားပေးတဲ့အခါမျိုးမှ show me be နဲ့ဆက်ပြီးတော့ကြိုးစားထားပါဘရမ show me be နဲ့ဘရမ show me be နဲ့ဆိုရင်တော့ never give up တော့ပါတော့ဒီမှာတော့ don't give show me be ni အားပေးစကားပြောတဲ့အခါမှာသုံးပါတယ်ဒါလေးကတော့စကားစုတိုလေးပါ don't give show me be ni အတူတူလိုက်ပြောကြည့်ရအောင် don't give don't give up. don't keep up no problem 必然なくしいばうけいさもしいう必然なましいうとぴょうちんでかまとうまれあいでやぴょうたられてでまろ it doesn't matter けいさもしいばうでまろ必然なましいばう no problem ねぴょうばまめ it's okay けいさもしいばう必然なましいばう no problem よじやお no problem no problem, no problem. No problem. no problem just do it လောက်တာလုပ်ပါပါမနောက်ဆံတင်မနေနဲ့ဒါကိုလောက်ဆက်ရှိရအောင်ပဲဆက်လုပ်လိုက်ပါလောက်တာလုပ်ပါလို့ပြောနေတာပါ just do it လောက်တာလုပ်ပါဘ து ကိုမှငဲကြည့်မနေနဲ့ပေါ့နော်အဲချိန်ကိုလေနောက်ဆုံးမနေနဲ့ချွေဆိုင်မနေနဲ့လောက်လောက်ဆက်ရှိတဲ့ဟာကိုလုပ်ပါနော်လောက်တာလုပ်ပါ just do it တူတူပြောကြည့်အောင် just do it just do it, just do it. Just do it. just do it as you wish မင်းစနာတိုင်းပါပဲဒါကတော့ကိုနေတဲ့ငယ်ချင်းတရားရောက်နေပါတော့တခุกခုလောက်เสียเสียပဲဖြစ်ဖြစ်တခุกခုဝဲเสียเสียပဲဖြစ်ဖြစ်ကိုကိုအကျံတောင်းလာလို့ရှိရင်ကိုကတခြားအကျံပေးရမျိုးမဟုတ်ခွင့်နေမင်းမင်းသဘောတ合いပဲလीမင်းစနာတိုင်းပဲလीမင်းကြိုက်ရင်ဝဲအကြိုက်ရင်လောက်တခุกခု မင်းဆန္ဒအတိုင်းပဲလို့ပြောချင်တဲ့အခါမှာ as you wish လို့ပြောပါတယ် as you wish မင်းဆန္ဒအတိုင်းပါပဲ as you like as you wish သားတပြင်းပါနော်မင်းဆန္ဒအတိုင်းပဲမင်းဘောတိုင်းပဲမင်းကြရင်လို့မင်းကြရင်ဝေတခြားအကြံပေးရမျိုးမဟုတ်ခင်နေပေါ့နော်သူရဲ့ဆန္ဒအတိုင်းပဲလို့ပြောချင်တဲ့အခါမှာ as you wish လို့ပြောပါမယ်တို့တွေ့လိုက်ပြောကြည့်ရအောင် as you wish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  not sure မသိကြဘူးဒါအဲဒီကိစ္စတခုခုဘောန sure, ော် i sure netiao ကမေးလာမယ်မသိကြလ sure, ားဘောနော် i sure ဆိုလို့ရှိရင်မသိကြဘူးဆိုရင် not sure i'm not sure လို့ပြောမေးစားတို့ကောက်နေနေ not sure လို့ပဲပြောလို့လေရပါတယ်မသိကြဘူး not sure i'm not sure not sure ပြောကြည့်အောင် not sure not sure not sure อเตจาบุ ja not sure not sure follow me nga naw like ke da ka bae nia ma tong lae so lu shin a lou ta khu khu ko she ya ni u ma saung nai ne ka myo ma naw ka lai ya da myo da ma ma ho yin lan ta khu khu ko ko a ma ti lo naw ka lai ya da myo a la so lu shin she ya u saung toa da tu a byo da sa ga ba follow me nga naw like ke follow me ဥပမာအနေနဲ့စားတောက်ဆိုင်တစ်ခုခုကိုရောက်လို့ကိုကတက်စင်ငယ်တစ်ခုခုကိုသွားစင်နေဆိုပါစို့အဲ့ဒါဆိုရင်အဲ့ဒါဘယ်နေရာမှာလဲမသိဘူး I don't know where the restaurant is အဲ့ဒါဘယ်နေရာမှာလဲမသိဘူးဆိုလို့ရှိရင်သိတဲ့သူကနေ follow me ငါနောက်လိုက်ခဲလို့ပြောတာမျိုးပါ follow me follow me, follow me. damage မဟုတ်ဘူးအလုပ်တခုခုမှာကိုကဘေးကနေစလာလာမှမသိလမ်းပျောက်နေတယ်ကိုကိုဦးဆောင်မဲ့သူကအဲ့ဒီချိန်မှာ follow me လို့လဲပြောနိုင်တယ် i am lost my way ကျွန်တော်လမ်းပျောက်နေတယ်ဆိုလို့ရှိရင်ကိုကိုဦးဆောင်မဲ့သူက follow me နောက်နောက် like ခဲပေါ့နော် never give up ရှုံးမပီးနေဆက်ပြီးရ keep on ဆက်ပြီးရ love ဆိုပြီး sheet ရစကလုံးတွေကိုလဲပြန်သုံးလို့ရတယ် give on go on go right get upstairs about it တက်ပါ ဒါကတော့ upstairs ဆိုတာအပေါ်ထပ်မှာဆိုတာကိုပြောချင်တာပါ။ तू က get နဲ့တည်းတုံလိုက်တဲ့အခါမှာ보ထက်တက်ပါလို့ပြောချင်တာပါ။ Get upstairs. လူလူပြောကြည့်ရအောင်။ Get upstairs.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  Hold on. ခင်ထားပါ။ ဒီစကားစုကတော့အများဆုံးဖေးနေရမှာ၃လေးရှိလဲဆိုလို့ရှိရင်ဖုန်းကင်တာမျိုးပြောလို့ရှိပါတယ်ဖုန်းကိုဂင်ထားပါလို့ပြောတဲ့အခါမှာ hold on လို့၃လေးရှိပါတယ် hold on အဖုန်းဖုန်းဆက်တဲ့နေရာမှာလေဒီလိုစကားလုံးလေး hold on ဆိုလေးကိုတွေ့ရမှာဖြစ်ပါတယ် hold on ဂင်ထားပါနောက်တစ်ခုအနေနဲ့အဇကားရေးထဲမှာဆိုလို့ရှိရင် basca စတဲ့အခါမှာဒီအလေရအမကိုရအပေါ်မှာရှိတဲ့ခွင်းလေးတွေကိုဂင်ထားတာမျိုးအဲဆိုးလို့ရှိရင်လဲ hold on နောက်တစ်ခုဆိုင်ကဲစီးတဲ့အခါမှာလည်းဆိုင်ကဲရဲ့နောက်မှာရှိတဲ့ဒီလက်ကင်စရာလေးကိုကင်ထားခိုင်းတာပေါ့နော် hold on ပြောလို့ရပါတယ်တူတူပြောကြည့်ကြအောင် hold on hold on hold on keep aside ဖေးဖေးနေလို့ပြောချင်တာပါသူရေးတေးပေအောင် keep aside พี่เพณีวินมชุ้งเนี่ยหลูပြောចិនနေកាលមក keep aside លို့ទៅមកដែរတីតူပြောជីជីយាអោ keep aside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  hack meat like hack meat like တင်းចាស់ពណ៌ផាត់បា Happy tie တင်းကျဆွာပွေဖတ်ပါဒါကချစ်သူရေးစာချမှာပဲဖြစ်ဖြစ်မိသားစုဝင်ချင်းချင်းมาပဲဖြစ်ဖြစ်တင်းကျဆွာအလိုမျိုးချစ်ခင်ဆွာပွေဖတ်ကြတဲ့အခါမျိုးမှာပြောပါတယ် Happy tie နိုင်ငံသားလားရော်အများစုပြောပါတယ် Happy tie Happy tie တူတူပြောကြည့်ရအောင် Happy tie Hack Hack ဆွာပွေဖတ်တာကိုပြောတာပါ tie ဆိုတာတင်းကျဆွာ Hak mi dai tin jwa pui phat ba Hak mi dai Hak mi dai Ke di law sul lo shi yin a lon le lila lo sin pye me tin ma de Di ni video de ma raw di zak ga su le ne patat pyo di law ba we naw video de ma raw di the po pyo ka mon au bien sin bi ba me နောက်ထပ်ဗီဒီယိုလေးကိုလည်းအစ်စ်စ်တေအမြန်တင်ပေးမှာဖြစ်တဲ့အတွက် channel ရေးကိုလည်း subscribe လုပ်ပေးထားဖို့ပြောချင်ပါတယ်နောက်ဗီဒီယိုဒီမှာပြန်တွေ့ပါမယ်အားလုံးကို see you ပါ